အားလုံးပဲမင်္ဂလာပါခွန်လက်တော်အမြအားလုံးစိတ်ချမ်းသာခြင်းကိုယ်ယူကြပါခြင်းတွေရှိကြပါသည်ကျွန်တော်ဒီနေ့ပြောပေးချင်တာမိသီးခုနဲ့မှာမွေးမွေးနိုဝင်ဘာလ10ရက်နေ့မွေးသူတွေရဲ့ဘဝကံကြမ္မာအဆိုးကောင်းတဲ့အသေးအကြီးတဲ့အကြောင်းအရာတွေဘဝဖြတ်တန်းမှုပုံစံတွေကိုပြောပေးချင်တာဖြစ်တယ်အဲ့တော့ဒီနေ့မွေးတဲ့သူတွေတော်တော်များများကရုပ်ပိုင်းဆိုင်ရာအနေနဲ့တော်တော်လေးကိုအယက်မြင့်တဲ့လူတွေအယက်မမြင့်တော့ခန္ဓာကိုယ်တောက်တင်ကြန့်ခိုင်နေရင်အုပ်ကျဲတယ်ဘောရောယောက်ျားလေးဆိုမိန်းကလေးဆိုလဲအထိုက်လေးရောက်ပူတယ်သေးတဲ့ပုံပေါ်ပဲနဲ့ခန္ဓာကိုယ်တောက်တင်းတဲ့အနေအထားမျိုးတွေ့ရတယ်။ဒါကြောင့်ပဲကျန်းမာကြတာများတယ်။ကျန်းမာရေးငယ်ရွယ်စဉ်မှာတိတ်မဖြစ်ကြဘူးဗျ။ကျန်းမာရေးညံ့လာမှုတိတ်မတွေ့ဘူး။ယောက်ျားလေးတွေတော့သတိထားရတယ်။ဒီနေ့မွေးတဲ့သူတွေကအရက်နဲ့မတည့်ဘူး။အရက်တောက်မရင်အစာရင်တို့ဘာလို့အားနေသွားစေနိုင်လဲ။ဘာလို့မူလစာတောင်မှာအစာရင်အားနေတော့အရင်ထဲကအရက်တောက်တတ်တာတွေအပူဆက်တွေတအားစားတာတွေအစာတောက်မှမှန်တာတွေအစာမကြည်လွယ်တဲ့အစာတောက်တွေသွားစားမိတာမျိုးတွေအဲ့လိုမျိုးတွေကကျမ်းမာရေးကိုပုံမထိခိုက်စေနိုင်တဲ့ဖြစ်တဲ့အတွက်ကြံတဲ့ကျမ်းမာရေးရာဇာတာရှင်ကတော်တော်လေးအားကောင်းတယ်ဆိုတဲ့အနေအထားမျိုးတွေ့ရတယ်။တခုပဲဗျာဒီနေ့မွေးတဲ့သူတွေကဟိုကိုယ့်ကိုယ်သိထားရင်ငယ်တည်းကငါစကားအပြောမကောင်းဘူးထင်စကားပြောကောင်းလေးချက်မှာစကားနဲ့တည်တည်တည်ရိုက်တဲ့အတတ်ပညာတွေလေ့လာပါ။ဘာဖြစ်လို့လဲဆိုတော့ဒီနေ့မွေးတဲ့သူကစကားကိုလူရင်းတူရှင်းပဲပြောတတ်တာ။လူရင်းတူရှင်းပြောတတ်တာဖြစ်တဲ့အတွက်စကားကိုဝိုက်ပြီးမပြောတတ်ဘူးဗျာ။အဲ့တော့လူမုံများတယ်စကားကိုဘယ်လိုပြောအောင်လဲမသိဘူးမသိတော့ဒဲ့ဤပြောချလိုက်တော့ဒဲ့ပြောတယ်ဆိုတာခံနိုင်တဲ့လူရှိတယ်မခံနိုင်တဲ့လူရှိတယ်ကျွန်တော်စီမှာမခံနိုင်တဲ့လူကပုံများတယ်ဒါကြောင့်စကားကြီးကိုဒဲ့လွတ်လိုက်တော့တစ်ဖက်လူကမခံနိုင်ကိုယ်လူမုံများတယ်ပြဿနာတက်တယ်အားဓာလေးတစ်ခုအားနေချက်ရှိတယ်ဒီနေ့မူတဲ့သူတွေကဝန်တန်းဖြစ်လွယ်တယ်ဗျအဲ့တော့ဝန်တန်းလုပ်ငန်းတွေနဲ့ကျွန်တော်တို့တက်တက်လုံလုံဖြစ်သွားကြတဲ့လူတွေတော်တော်များများဒီနေ့မူတဲ့သူတွေကိုတွေ့ရတယ်နော်အရာကလည်းမကောင်းဘူးဘာဖြစ်လို့လဲဆိုတော့ကိုကတိတ်ပြီးသူများအောက်ကျို့လို့စိတ်တိတ်မရှိတဲ့အတွက်ယာရုတိုးဖို့ပါဘို့ကြတော့ထင်လောက်အားမကောင်းဘူးဗျာနော်တော်တော်အပန့်အဘိုးကောင်းပါပဲယာရုကောင်းနေရာကောင်းရနိုင်တယ်ဆိုတဲ့အနေအထားမျိုးကျွန်တော်တွေ့ရတယ်အဲ့တော့ဒီနေ့မူတဲ့သူတွေကိုကျွန်တော်ပြောလိုတာကဖြစ်နိုင်နေဆိုရင်သူတို့ဘောကိုလွှမ်းမိုးလို့စိတ်ကိုရှော့ချပါကိုကကိုသားမီတော်၎င်းကိုရဲ့အိမ်တော်ဘက်ကို၎င်းကိုရဲ့လွတ်ဖို့ကင်ဘက်တော်ကို၎င်းအဲ့လိုလူတွေပေါ်မှာလွှမ်းမိုးလို့စိတ်အားကြီးတယ်အဲလွှမ်းမိုးလို့စေအားကြီးတော့အဲ့လူတွေကိုမလွှမ်းမိုးခွင့်မရရင်စိတ်မချမ်းသာဘူးအဲ့တော့လွှမ်းမိုးစိတ်ကိုရှော့ချပါအိမ်တော်ကြီးမှလည်းအဲ့လိုပေါ့ကွာလွှမ်းမိုးလို့စေအားကြီးမမျှတတဲ့အတွက်အိမ်တော်ကြီးတာယာနိုင်ကြီးတွေပါနေသွားနိုင်နေဆိုတဲ့အနေအထားမျိုးကျွန်တော်တို့တွေ့ရတယ်ဒါကြောင့်ကိုအိမ်တော်ကြီးပါထိခိုက်နိုင်တဲ့အနေအထားဖြစ်တဲ့အတွက်အချို့ကိစ္စတွေမှာကိုယ့်ဘက်ကိုနေတတ်လို့နေပါလို့ကျွန်တော်ပြောလို့တယ်ပြီးတော့ဒီနေ့မူတဲ့သူတွေကအရင်လူများများနဲ့လောက်ရတဲ့အလုပ်တွေအကျိုးမပေးဘူးဟာအုပ်စုတွေနဲ့ဟိအဖွဲ့အစည်းတွေနဲ့ဟိအသင်းအပင်းတွေနဲ့ဟိစက်တူဟိရှယ်ယာဟိရှယ်ယာဝင်တွေအများကြီးဟိအဲ့လိုမျိုးဟာတွေအကျုံးပေးပေးနေတကူဒီတယောက်ထီလောက်ရတဲ့အလုပ်တွေအလွန်ဆုံး1ယောက်2ယောက်3ယောက်ထပ်ပိုဆက်တာမျိုးမလုပ်သင့်ဘူးအသင်းအဖွဲ့တွေနဲ့မလုပ်သင့်ဘူးဟိုဟာဒီဟာတွေနဲ့ချိတ်ဆက်ပြီးလောက်ရတဲ့အလုပ်တွေမျိုးလေဇာတာချင်းကမကြိုက်တဲ့အတွက်တကူဒီလုပ်လို့ရတဲ့စီးပွားရေးပို့ပြီးစဉ်းစားပါလို့ကျွန်တော်တို့ပြောလိုပါတယ်နောက်ပြီးဝန်ဆောင်မှုနဲ့ပတ်သက်တဲ့လုပ်ငန်းတွေထက်ဇာတာရှင်ကကိုပိုင်တီထွင်ကြံစရတဲ့လုပ်ငန်းတွေပိုကောင်းတယ်။ကိုကကိုတီထွင်ပြီးတော့စားပစ်ပေးတာဆိုတော့ကောင်းတယ်။နော်ကိုကိုတိုင်းအသက်ထွင်ထားတဲ့လုပ်ငန်းမျိုးတွေကောင်းတယ်။ကိုကိုတိုင်းအိုင်ဒီယာအသက်နဲ့လှုပ်ထားတဲ့လုပ်ငန်းမျိုးတွေကောင်းတယ်။သူများနောက်ကရှောက်တဲ့လုပ်ငန်းမျိုးတွေမကောင်းဘူး။စီမံခန့်ခွဲမှုအားနည်းတာဖြစ်တဲ့အတွက်အားကြောင့်လူများများရဲ့ခေါင်းဆောင်တွေအကြီးအကဲတွေလုပ်ရင်အဆင်မပြေဘူး။မိမိရဲ့စီမံခန့်ခွဲမှုကတကယ်ကိုမန်နေမန့်ပိုင်းတိတ်အားနည်းတဲ့သူတွေအဖြစ်ဒီနေ့မိုးတဲ့သူကိုတွေ့ရတယ်။အဲ့ဒီအလုပ်တွေနဲ့ကိုနဲ့ထူးထူးခြားခြားမကြိုက်ဘူးပေါ့ဗျာလှုပ်လို့တော့မရဘူးမို့ရတယ်ဒါပေမဲ့တိတ်ကြိုက်တဲ့တဲမှာမပေါဘူးကံကောင်းတာကတပည့်ကောင်းဝန်ထမ်းကောင်းအောက်လက်ငယ်သားကောင်းသားသမီးကောင်းတွေရတတ်တယ်သားသမီးမှဆိုလဲစိုးတဲ့လူမပေါဘူးမဆိုလို့စိုးတဲ့လူပါလာလိမ့်မယ်ဒါပေမဲ့ကောင်းတဲ့သားသမီးတွေကလည်းအများအပြားရှိရယ်၃ယောက်မွေးရင်၁ယောက်ဆိုရင်၂ယောက်ကတော့တကယ်ကို special လေးကောင်းမယ်ပေါ့ဗျာဒီလိုမျိုးတပည့်ဆိုလဲကိုယ့်ရဲ့အောက်လက်ငယ်သားကောင်းတဲ့လူတွေတွေ့ရတာဖြစ်တဲ့အတွက်စိတ်ချမ်းသာတတ်တယ်အဲ့ဒါလေးတကူကတော့နော်ပြီးတော့ဒီနေ့မွေးတဲ့သူတွေကတိတ်ခန့်စိတ်အားနည်းတယ်ဆိုတဲ့အနေအထားမျိုးလည်းတွေ့ရတယ်။ဒါကြောင့်တခုအဖြစ်ရှူဒန်းနိုင်နဲ့ပြန်တုတ်ပြန်လာတိတ်ခန့်ပြီးမှနောက်မှငါဘလို့တို့ပြန်လုံမယ်ဆိုတဲ့ဟာမျိုးမတွေးဘဲနဲ့ချက်ချင်းတွားပြီးတုတ်ပြန်တတ်တဲ့အချင်းရှိတယ်။ဒါလေးတခုအဆင်ညင်နိုင်နေဆိုရင်တော်တော်လေးအဆင်ပြေသွားနိုင်နေဆိုတဲ့အနေအထားမျိုးကျွန်တော်တို့တွေ့ရပါတယ်။ဘဝမှာအားနည်းချက်အရှိဆုံးကလူလင်ခံရတတ်တယ်။နော်လူလင်ခံရတတ်တယ်။ဒါကြောင့်ဘသူ့ကိုမှအကျွမ်းမဲ့ယုံကြည်တာမျိုးတွေမလုပ်ပါနဲ့။လူလင်ခံရပြီးဘဝပြတ်တတ်တယ်။အချို့ဆိုရင်နော်တကယ်ကိုငွေကြေးနဲ့ပတ်သက်ပြီးရှာရဖွေထားတဲ့ပတ်စံတွေသူများကလာလိန်သွားလို့ဆိုပြီးဘဝပြတ်သွားတဲ့လူတွေတွေ့ဘူးကြလိမ့်မယ်ကိုကံမှလည်းအဲ့လိုဖြစ်တတ်တာဖြစ်တဲ့အတွက်
တတ်နိုင်မှလူလင်မခံရအောင်မိမိရဲ့အတွေးခေါ်အယူအဆတွေကိုပို့ပြီးမြှင့်တင်တာပါအားလုံးကိုအကျွမ်းမဲ့ယုံကြည်တာမျိုးတွေရှောင်ပါလို့ကျွန်တော်ဒါလေးဦးစားပေးပြောလို့တယ်ဒီနေ့မှာမွေးတဲ့သူတွေအတွက်တစ်ခွန်93ညာအချိုးပေးကနန်းပြအစိမ်းရောင်တို့အစိမ်းနုရောင်ပေါ့နော်အစိမ်းရောင်ရဲ့အစိမ်းနုရောင်ရဲ့အချိုးပေးတယ်ပြီးတော့အဝါရောင်ပြီးတော့အဝါအောင်မှနည်းနည်းဘရောက်6ရောင်လို့အရောင်မျိုးအဲ့လိုအရောင်မျိုးတွေကအချိုးပေးတဲ့အရောင်ဖြစ်ကျွန်တော်တို့တွေ့ရတယ်ဒီနေ့မှာအောင်မြင်ကြော်ကြားတဲ့လူတွေကမင်းနီဘရက်ဒနီမာဖီရှိတယ်နောက်ပြီးတော့ကျွန်တော်မင်းသားထဲမှာကင်းမန်းဇက်ကားတွေမှာနာမည်ကြီးတဲ့မင်းသားတာရွန်အီဂါဒန်ရှိတယ်လူလူမျိုးတွေကအောင်မြင်ကြော်ကြားတဲ့လူတွေဖြစ်တွေ့ရပါတယ်နိုဝင်ဘာ10ရက်နေ့မှုတဲ့သူတွေအားလုံးပျော်ရွှင်တဲ့အောင်မြင်တဲ့တိုးတက်ကြီးပွားတဲ့ဘဝတွေကိုပန်းဆိုင်နိုင်ကြပါစေဗျာ